ဖြစ်ပါလေဘုရားသခင်ကုန်းတော်ကိုကြီးမားပါလေဘုရားရှိခိုးရတာလည်းပြော့ပါလေနော်ဒီနေ့ကျွန်တော်တို့မထစ်မှတ်ပဲနဲ့ဆရာကြီးကြားထဲမှာကျွန်တော်လည်းဆရာမဟုတ်ပဲနဲ့လာတယ်အခွင့်အရေးလည်းရတဲ့အတွက်ဘုရားသခင်ကိုကျေးဇူးတော်ကြီးမားတယ်ဆရာလည်းကျူးတယ်ကျေးဇူးတော်ကြီးမားပါတယ်ကျွန်တော်ကဘာလုံးဆိုင်ရာကရင်နှစ်ချီမိတ္တဟာယာအဖွဲ့မှာဘုရားသခင်ကျွန်တော်ကိုဘုံပြုကျွန်တော်တို့ဒီကဘာလုံးမှာကရင်လူမျိုးတွေနော်ဒီကဘာလုံးမှာနိုင်ငံ40မှာပြန့်တယ်အဲ့ဒီမှာကျွန်တော်တို့ကရင်ဆရာကြီးတွေခေါင်းဆောင်ကြီးတွေကအမျိုးအမြင်ကြီးမားပြီးတော့ဒီကဘာလုံးကလည်းအဲ့လိုပေါ့ Global Grand Baptist Fellowship ဆိုတော့ပြန်ဖွဲ့လိုက်တယ်ဖွဲ့ပြီးတော့ကျွန်တော်ကိုအဲ့ဒီမှာသူတို့coordinator အနေနဲ့ဘုရားသခင်ကကျွန်တော်ကိုအဲ့ဒီမှာသုံးနေတယ်ကျွန်တော်တို့အရင်တုန်းကတော့တစ်နှစ်တစ်ခါပဲတွေ့ရတဲ့ဟာပဲရှိတယ်ဒါပေမဲ့အခုတော့ကျွန်တော်တို့အဲ့ဒီအဖွဲ့အစည်းကနေပြီးတော့သာသနာပြုတဲ့လုပ်ငန်းတွေစလုပ်လာပြီကျွန်တော်တို့ကရင်ပြည်နယ်မှာပေါ့နော်ဗမာပြည်ဘက်အခြားကကရင်ပြည်နယ်မှာသာသနာပြုတစ်ခုလုပ်တယ်နောက်ယူနီးယားနိုင်ငံမှာရှိတဲ့ကရင်တွေလည်းအများကြီးရှိတယ်အဲ့ဒီမှာလည်းကျွန်တော်တို့သာသနာလုပ်ခွင့်ရတယ်ပြီးတော့ကျွန်တော်တို့အခုစပြီးတော့အဖွဲ့အစည်းအဲ့ဒီ Global Grand အဖွဲ့အစည်းကနေပြီးတော့ကျွန်တော်တို့မိဘမဲ့ကလေးအိမ်တွေစပြီးတော့ကျွန်တော်တို့စလုပ်တယ်စဆောက်နေတာနော်ပြီးသေးဘူးအဲ့ဒီဥစ္စာနောက်တစ်ခါကျွန်တော်တို့ကရင်လူမျိုးတွေဒီမှာအထူးပြင်လူငယ်တွေနည်းနည်းအလားအလာရှိတဲ့လူငယ်တွေပညာအမြင့်ဘယ်လိုခေါ်မလဲ Master ကနေပြီးတော့ PhD အထိတက်လို့တဲ့ကရင်လေးတွေကိုလည်းကျွန်တော်တို့တက်နေမြတ်တမိုးတဲ့အစီအစဉ်လေးတွေလည်းကျွန်တော်တို့စလုပ်တယ်နော်အဲ့ဒီဟာတော့ကျွန်တော်တို့ Global Plan ဆရာတော်လူထူးနဲ့အတူလက်တွဲပြီးလုပ်တဲ့အပိုင်းဒါပြီးတော့သူကကျွန်တော်ခုနကျွန်တော်တို့တက်ကတူဖိနေအကြောင်းလေးလည်းနည်းနည်းပြောပါဆိုလို့ကျွန်တော်အဲ့ဒါစဖြစ်တာကကျွန်တော်တို့မိတ်ဆွေဆရာတော်ရဟလေးလာကသူနဲ့သူကကျွန်တော်ခေါ်ပြီးတော့ကျွန်တော်တို့ဒီလွတ်မြောက်ရေးတွေပေါ့နော်အဲ့ဒီကိုပွားပြီးတော့အဲ့ဒီကခေါင်းဆောင်ကြီးကြောက်စစ်ဘုတ်ချုပ်ကြီးကြောက်ဒီစစ်ဘုတ်ချုပ်ကြီးကြောက်သူသွားတွေ့ပြီးတော့သူပြောလဲဆိုတော့ဘုတ်ချုပ်ကြီးကျွန်တော်ကရင်ဖြစ်တဲ့အတွက်ကျွန်တော်ဘာကူညီရမလဲကျွန်တော်ကူညီခြင်းတယ်ဆိုတော့အဲ့ဒီဘုတ်ချုပ်ကြီးကသူ့ကိုလက်ဝယ်ပေးပါလူရှာပေးပါဝေကြီးထောက်ပံ့ပါလို့မပြောဘူးသူပြောတာငါတို့ကရင်လူမျိုးမှာပညာရေးကနှိမ့်နေတယ်အဲ့ဒါကြောင့်ပညာရေးမှာကူညီပေးပါလားဆိုတော့သူအဲ့ဒီဥစ္စာကိုခေါင်းထဲဝင်သွားပြီးတော့သူကရန်ကုန်အင်းစိန်မှာရှိတဲ့ကျန်းစာကျောင်းမှာသူက lecturer ပေါ့နော်သူလုပ်နေတဲ့အချိန်တော့သူတောင်းထွက်လိုက်တယ်တောင်းထွက်ပြီးတော့သူဒီကိစ္စကိုပဲဒီခါလဲဘယ်လိုကဇောက်ချပြီးတော့သူစပြီးတော့လုပ်လိုက်တယ်ဆိုတော့အခုကျွန်တော်တို့ပါပေါ့နော်တိုကျုံပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကရင်ပြည်နယ်ဒီလွတ်မြောက် area ပေါ့နော်ကျွန်တော်တို့ကရင်တော်လာရေးအဖွဲ့အစည်း control လုပ်တဲ့နေရာမှာတခါမှမရှိခဲ့ဘူးတဲ့တက္ကသိုလ်နော် TCI ပေါ့ Tizanya Christian Institute ဆိုပြီးတော့စပြီးတော့ထူထောင်လိုက်တယ်အခုတော့စပြီအရင်တော့သူတို့စကားကြီးတော့လိုက်ပြီးတော့ organize လုပ်တယ်ဆွေးနွေးတယ်အင်္ဂလိပ်တွေတခြားအဖွဲ့အစည်းတွေသူတို့ကြားတယ်သူတို့ကူညီခြင်းတယ်လာပြီးအစည်းအဝေးထိုင်တယ်ဒါပေမဲ့သူတို့က TCI Christian Institute ဆိုတာလည်းသူက Christian ဆိုတာကြီးကိုဖြုတ်သွားတာတဲ့ Christian ဆိုတာကြီးကိုဖြုတ်ရင်ငါတို့ကူညီမယ်တော့ဆရာကမဟုတ်ဘူးငါတို့ဒီထောင်တဲ့ဒီကျောင်းကခရိယံယုံကြည်ခြင်းအပေါ်မှာကျွန်တော်တို့အခြေခံပြီးတော့ဒီထောင်တဲ့ကျောင်းဖြစ်တယ်ခင်ဗျားတို့စိတ်ဝင်စားလို့ကူညီခြင်းတယ်ဆိုရင်ကူညီပါမကူညီခြင်းလည်းကိစ္စမရှိဘူးတော့ဘယ်သူမှမကူဘူးဟိုကရင်ချင်းချင်းတွေပဲပြန်ပြီးကူညီကြတယ်တော့ဘုရားသခင်ကျေးဇူးတော်ကြောင့်ကျွန်တော်တို့အခုအဲ့ဒီကျောင်းကြီးရတာစနေပြီစတာကတော့ဘယ်လိုကောင်းလဲအားနည်းချက်ပေါင်းစုံတွေပဲစတော့နော်အဲ့တော့ကျွန်တော်တို့ဒါဆရာသမားတွေလည်းမလောက်နဲ့ပဲစနေတယ်subject ကလည်းကျွန်တော်တို့၄ခုပဲစတယ် English major Computer Science Business Management Business Marketing အဲ့ဒါတွေပဲကျွန်တော်စနေတယ်အဲတော့ကျွန်တော်တို့စုတောင်းခြင်းတွေလည်းတတိယဖို့လည်းပြောချင်ပါတယ်နော်နောက်တစ်ခါဆရာခတ်တူလိုလေးဆိုတော့ကျွန်တော်ခတ်တူလိုလေးပြောပါမယ်နော်ကျွန်တော်သက်သေခံချင်တာကျွန်တော်တို့ကျောင်းစာထဲမှာဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်လေးတစ်ခုကျွန်တော်တို့ဒီနေ့မှာလည်းဖြစ်ပျက်တယ်ဆိုတဲ့ဟာကျွန်တော်ပြောပြချင်ပါတယ်ကျွန်တော်အခုလာဆရာမအန်တီဆဲလာတို့ညတွေ့တာအများကြီးလို့တာတယ်သူကစင်ကာပူမှာကျွန်တော်တို့နှစ်ပေါင်း20ကျော်နေလာခဲ့တယ်
ဘုရားသခင်သုံးပြုတာကျွန်တော်တို့စင်ကာပူအသိတော်အခက်အခဲရှိတဲ့အချိန်မှာကျွန်တော်တို့အစိုးရစီမှာ register လုပ်တဲ့အချိန်မှာကျွန်တော်တို့ငွေကြေးတွေမှာကျွန်တော်တို့ဘာသာရေးကျွန်တော်တို့ဖြစ်သလိုလုပ်ရတာမလုပ်တဲ့အခါမှာအစိုးရစီမှာ register လုပ်တဲ့အခါမှာဘုရားသခင်ကကျွန်တော်တို့စနစ်တကျအန်ဒီဆယ်လာကိုပို့လိုက် world class audit world class စရင်းကိုင်ဝေးကြီးနဲ့ပတ်သက်သူတို့ကောင်းကောင်းကျွမ်းကျင်ကျင်လုပ်နေတယ်အချိန်မီရောက်လာတယ်ကျွန်တော်တို့အသင်းတော်တခါလဲစရင်းစရာတွေပါလေဒီကလည်းလူကိုတင်များကိုငားရင်ကြီးကျယ်တရားဝေးကြီးနဲ့ပတ်သက်လာရင်စင်ကာပူမှာတော့အမှားမခံအဲ့ဒါကြောင့်ဘုရားသခင်ကျေးဇူးတော်ချီးမွမ်းတယ်တဲ့နော်နောက်တစ်ခါဒီနေ့ကျွန်တော်တွေ့ရတဲ့အများစုကလူငယ်လေးတွေနော်လူငယ်လေးတွေဆိုကျွန်တော်ခွန်အားလေးတစ်ချက်ပေးခြင်းစင်ကာပူမှာဖြစ်ပြတဲ့အဖြစ်ပြကြားစာထဲမှာလည်းပါချီးစောပါလို့ဘယ်မှာလို့ပြောတယ်ချီးစောပါဘယ်မှာလို့ကြားစာထဲမှာဓမ္မရာဇစဒုထဆောင်နော်ဓမ္မရာဇစဒုထဆောင်ခန်းကြီး9ကျွန်တော်တို့ဖတ်ကြည့်လိုက်လေနော်ကျုံစစ်ဘိုလ်ရုပ်ကြီးနားမှာနေမှာစစ်ဘိုလ်ရုပ်ကြီးနေမှာစစ်သွားတိုက်တော့အောင်မြင်လာတော့ကျုံမလေးကြောက်ခေါ်လာတယ်ဖမ်းလာတယ်နော်ဒါကျွန်တော်တို့အားလုံးသိဒီကျုံမလေးဆိုတာဒီနိုင်ငံမှာဒီပြန်ခေါ်လာတယ်ဆိုတာကျုံဆိုတာဒီခိုင်းပါနော်ဘာမှပြောခွင့်မရှိဘူးဒီတွေးတာစားရတယ်ဒီခိုင်းတာလုပ်ရတယ်အကုန်လုံးကြောက်စစ်ဘိုလ်ချုပ်ကြီးရဲ့မိမအိမ်မှာထားတယ်ဒါပေမဲ့စစ်ဘိုလ်ချုပ်ကြီးကဘလောက်ပဲစစ်ပွဲမှာတိုက်တော်ပေမဲ့လေသူ့မှာအနာကြီးယောဂရှိတယ်ဆိုတော့ဒီကလေးမလေးကဒီကျုံမလေးကတွေ့တဲ့အခါမှာသူ့စိတ်ထဲမှာကူညီခြင်းနဲ့စိတ်နော်သူ့မှာသိထားတဲ့ဟာတခုဒီစစ်ဘုံချုပ်ကြီးကဘုရားသခင်ရဲ့ပြောဖက်ကြီးစီမှာသွားရင်ဘုရားသခင်ကနေဒီပြောဖက်ကြီးရတယ်စိပေးပြော့မယ်ဆိုတော့သူယုံတယ်။ညာသူသိတယ်အဲ့ဒီအတွက်ကြောင့်သူဆရာမနော်သူဘုံချုပ်ကြီးရဲ့မိန်းမကိုပြောတယ်။ကျွန်တော်တို့အဲ့ဒီကြုံလေးနေရာမှာကျွန်တော်တို့နေကြည့်ကျွန်တော်တို့ပြောရဲပါနော်ကြည့်ချက်ကကြုံမျက်နာလည်းမရှိဘူးဒီများခိုင်းတာလုပ်ရတယ်ဒီများတွေးတာစားရတယ်ဒီများအပြည့်ယူလည်းခံမယ်အနေထားသို့တော့သူ့ကိုယ်သူသိတယ်ဘုရားသမီးဆိုတာကိုသူ့ကိုယ်သူလက်ခံတယ်သူ့ကိုယ်သူတန်ဖိုးထားတယ်ဒါကြောင့်သူကူညီခြင်းနဲ့စိတ်သူစိတ်ထဲကဖြစ်ပေါ်လာပြီးတော့ဒီဘိုလ်ချုပ်ကြီးကိုပျောက်စီချင်တဲ့စိတ်ကနဲ့သူ့ဆရာမကိုသူပြောတယ်သူ့ဆရာမဘိုလ်ချုပ်ကြီးကိုပြောတယ်ဘိုလ်ချုပ်ကြီးကမှတကဘယင်းမှာပင့်တောင်းပြီးတော့ွားတယ်နော်အတူချုပ်ပြောရင်နောက်ဆုံးတော့ကျော်မြစ်မှာသွားပြီးတော့ခုနှစ်ခါမြုပ်လိုက်တဲ့အခါမှာပြန်ပျောက်သွားတယ်ဆိုတော့ဒီခရီးမကြောင့်ဘုရားသခင်ဘုန်းတော်ထင်ရှားတယ်ဘိုလ်ချုပ်ကြီးယောဂပျောက်ကျွန်တော်တို့ဒီနေ့ပေါ့နော်ဒီနေ့ကျွန်တော်တို့အခုလက်ရှိအသက်ရှိနေတာကျွန်တော်စင်ကာပူနိုင်ငံမှာကျွန်တော်တို့ဘုရားရှိခိုးတာဒီလိုဘုရားကျောင်းမျိုးကျွန်တော်မရှိကိုရအန်ဂျီဆဲလာတော့ဒီကျွန်တော်တို့ voice ဒီကိန်းကြီးချင်းလေးမှာလူအယောက်250လောက်စနေတယ်မှာလူ300လောက်ပြစ်ကြတယ်ပွဲတော်ရက်မှာလူအယောက်600လောက်ရှိတယ်ဆိုတော့အပြင်မှာမန္တထိုးရတယ်မိုးရွာတယ်ဆိုတယ်လေပူရင်ရမ်းပူတယ် television နဲ့ဘုရားရှိခိုးရတယ်လူကလည်းတော်တော်ဒုက္ခရောက်တယ်ဒါပေမဲ့လည်းရှိခိုးကြတာဆိုတော့ကျွန်တော်ကဘုရားကျောင်းလိုက်ရှာဖို့ဖြစ်လာကျွန်တော်ကအဲ့ဒီမှာလူကြီးပေါ့နော်လူကြီးဆိုတော့တာဝန်ရှိတဲ့လူတယောက်နေလဲဆိုတော့ကျွန်တော်စင်ကာပူတနိုင်ငံလုံးကျွန်တော်ရှော့သွားတယ်တလားဝင်တလားထွက်အဆောင်လူဒီများငားမယ်ရောင်းမယ်ပြီးကျွန်တော်တယ်လီဖုန်းမှပြန်ခေါ်တေးဦးဆရာကိုကြောင်းချတေးဦးဆရာခေါ်စင်ကာပူတစ်မြို့လုံးသာနှံ့သွားတယ်ဘယ်မှမရဒါကျွန်တော်ကမောလဲမောတယ်ပင်လဲပင်မလဲစိတ်ကလည်းမောလူလည်းမောစင်ကာပူအဆောက်အဦကြီးတွေကိုကျွန်တော်ကြည့်အထ90 80အထ350အဆောက်အဦကြီးရရကျွန်တော်ဘုရားသခင်ကိုပြောတယ်ဘုရားသခင်ဘုရားအသက်ရှင်တော်မူတဲ့ဘုရားဖြစ်တယ်အသက်ရှင်တဲ့ဘုရားကိုကျွန်တော်တို့ကရှစ်ခိုးခြင်းတဲ့နေရာလေးတနေရာတော့မပေးနိုင်ဘူးလားဘုရားကိုကျွန်တော်အဲ့လိုတန်းတာပြီးတော့ဘုရားသခင်ကိုကျွန်တော် complain လုပ်ဒါပေမဲ့ဘုရားသခင်သူ့အစီအစဉ်ရှိတယ်ကျွန်တော်တို့ဘုရားရှစ်ခိုးတဲ့ညမှာအိမ်ဖော်လေးတယောက်နော်ဗမာပြည်လာတဲ့ပြင်မလေးတယောက်အိမ်ဖော်လေးတယောက်သူများအိမ်မှာဘာအလုပ်လုပ်တယ်သူများခိုင်းတာလုပ်ရတယ်သူများကျွေးတာစားတယ်သူများထားတဲ့နေရာမှာနေရတယ်
မျက်နှာမြဲတယ်ဘုရားเจ้าမှာလာရင်လည်းအမှန်မထွက်ဘူးအေးစစလေးတောင်းပါပဲဘုရားရှိတယ်ဒါပေမဲ့သူ့ကိုယ်သူလည်းဘုရားသားသမီးလို့တန်ဖိုးထားတယ်သူကုညီကျင်တဲ့စိတ်လည်းရှိတယ်ဒါကြောင့်သူအိမ်ပြန်သွားတဲ့အခါမှာသူအိမ်ရှင်ပေါ့နော်သူအိမ်ရှင်ကိုသူပြောတယ်ငါတို့ဘုရားရှိခိုးတဲ့ဘုရားเจ้าဟာဘုရားเจ้าလိုက်ရှာတယ်လေဘုရားရှိခိုးတာပြစ်ကြတယ်လေဒီဟာလည်းမရှိဘူးအဲ့လိုမျိုးဆိုတော့သူအိမ်ရှင်ကအသိတော်သူ့ကိုသွားပြီးတော့သွားတွေ့တယ်အဲ့ဒီအသိတော်ကကြီးတွေကိုသွားတွေ့စကားပြောတော့သူ့စီပြန်လာတယ်နေ့ဘုရားเจ้าကသင်မှုဆရာနဲ့အသိတော်သူကြီးတွေကိုသွားပြောအဲ့ဒီအသိတော်မှာသွားစကားပြောတာ contact လုပ်လိုက်ပေးလိုက်တော့အတူတူပြောရရင်ကျွန်တော်တို့သင်မှုဆရာနဲ့သင်လူကြီးတွေကျွန်တော်ဝါတွေ့နောက်ဆုံးတော့ဘုရားသခင်ကျေးဇူးတော်ကျွန်တော်တို့လူ600 900ကဆန့်တဲ့ဘုရားเจ้าเนี่ยကျွန်တော်တို့အတွက်ဖြစ်သွားတယ်ဆိုတော့အင်မတန်မှလှပတယ်ဘုရားကြီးဘုရားเจ้าအခါနေအများကြီးကျွန်တော်တို့ Sunday School အတွက်လည်းနေရာရှိတယ်အမျိုးသမီးဝုတ်ပြုတ်ကိုယ်ွယ်ကိုအခါလည်းရှိတယ်လူငယ်စူးစမ်းခြင်းတဲ့အတွက်လည်းအခါရှိတယ်ကွာရဆိုဖို့အခါလည်းရှိတယ် office ပါပေးတယ်နောက်ဆုံးအခုကျွန်တော်တို့သေဖို့ဆရာနေဖို့အိမ်တော်မှာသူတို့ပေးလိုက်တယ်ဘုရားသခင်ကလူငယ်လေးကြီးကပုံတူတယ်ဒါကြောင့်ကျွန်တော်အားပေးနေတာလွန်ခဲ့တဲ့နှစ်ထောင်နဲ့ချီဖြစ်ပြတဲ့အဖြစ်တွေဒီနေ့မှလည်းဖြစ်တယ်ဆိုတာကျွန်တော်တို့ကိုတန်ဖိုးထားပြီးတော့အထူးသဖြင့်လူငယ်လေးနော်ကိုတန်ဖိုးထားကိုဘာလဲဖြစ်ဘုရားသခင်ကလို့သုံးကျင်တယ်ကိုတန်ဖိုးထားဖို့ပဲလို့ဘုရားသခင်ကိုချစ်ဖို့ဘုရားသခင်ကိုယုံကြည်ပြီးအားကိုးပြီးတော့ဘုရားသခင်ကိုတော့ဘုန်းတော်ထင်ရှားဖို့အတွက်အသက်ရှင်ရအောင်နော်ဘုရားသခင်တောင်းကြည့်ပေးပါလိမ့်သူဆက်လက်ပြီးတော့မတူသူလည်းတသိကံမရှိပါနဲ့လို့မတူ9မိနစ်ပြီးလို့ရှိရင်မကျန်တော့တော့ချင်းမပြပါမယ်